눈에 마대주의라. 그냥 나눠해라. 누구 레로 미니래리? 신나다 캥캥지바. 캥캥지. ဒီချိန်မှာတကြာမီရောက်လာရဲဆိုရင်တော့ကြိုးကြည့်ဖို့ကောင်းပြီမယ်။မင်းတို့အမျိုးသမီးတယောက်ကဒီယုံလာရဲဆိုတာတော့တကယ်ကိုမယုံနိုင်ကြပါဘူး။ဘိုးကကြားတယ်လို့ဘွားကနေရောက်လာတဲ့အကြောင်းရင်းကိစ္စတစ်ခုလို့ရှိပါဘူး။ဘာကိစ္စလဲ။ရှင်ဒီမှာတော့မကပ်ပါ နင်တယ်လေးတော့ကပ်ဖို့မကြိုးစားပါနဲ့။မင်းဘာကိစ္စသိချင်လို့ဒီလိုလာတာလဲ။ဘာဖြစ်လို့လာတာလဲ။ကောင်းပြီလေ။မင်းမပြောရင်ကိုပြောမယ်။မင်းနန်းကိန်းကြောင့်ဒီလိုရောက်လာတာ။သူ့ကြောင့်မင်းသိချင်လို့ဒီလိုရောက်လာတာ။ဟုတ်တယ်မလား။ ဟုတ်ရမယ်တနေ့တစ်ချိန်မှာဒီလိုမျိုးဖြစ်လာလိမ့်မယ်ဆိုတာကိုတွက်ထားပြီးသားပါကိုရုပ်ဖြစ်ပျက်ခဲ့တာဒီအားလုံးကမရှင်းခဲ့ဘူးအရန်ကိုရှုပ်ထွေးလွန်ခဲ့တယ်ကဲမင်းပါတည်ချင်လဲ အားမမသိချင်ဘူး။မင်းမသိချင်ပေမဲ့ကိုကပြောရမယ်။ကိုမမင်းပြောချင်အများကြီးရှိတယ်။ဘာမှလည်းမပြောနဲ့။တိလည်းမသိချင်ဘူး။ကြားလည်းမကြားချင်ဘူး။ဒီမှာဒီလိုလာတာအကြောင်းနှစ်ခု။နံပါတ်တစ်ကနန်းကိန်းကြီးအကြောင်းပြော။နံပါတ်နှစ်ကရှင်နဲ့ကျမကိစ္စအပြတ်ရှင် ကိုပါဘီနိုင်ငံကြီးအကြောင်းမင်းသိချင်တာဘာများပါလိမ့်။သူ့အကြောင်းနဲ့ပတ်သက်ရင်တော့ကိုမသိတာတစ်ခုမှမရှိဘူးထင်ပါရဲ့။ရှိသိရှိအခုနိုင်ငံကြီးမရှိတော့စောင်းမီသိလာအရာဟုတ်။သူကနာပဲဒီရန်ပြန်သွားတဲ့ခင်ကြီး ရှင်ဟာရှင်နိုင်နေသေးရဲ့နော်ဟုတ်တယ်ဒီကအပြန်ပဲသူအရာစိတ်ထိခိုက်ပြီးကာမောက်တာကာအက်ဆီဒင့်ဖြစ်ပြီးဆုံးရှာပြီအဲ့ဒါတွေကရှင်းချက်ရှင်းစကားတွေချက်သူအရာစိတ်ထိခိုက်ရရှာတာသိလားအဲ့ဒါကိုမင်းမင်းတကယ်ပြောနေတာချင်းမကုံမောင်မောင် ဒီလောကကြီးထဲမှာရှိတဲ့လူတွေအားလုံးကလေအကုန်လုံးအမှန်တရားပဲပြောတာလိန်တက်တာဆိုလို့ရှင်တယောက်ပဲရှိတယ်တကယ်ဆိုရင်လေအကြီးအပါအပြင်းမှာရှိတဲ့မင်းကလေးမဟုတ်ဘူးရှင်ဘာဖြစ်လို့များသူ့ကဘာကြီးကိုဖျက်ဆီးပြရတာလဲဟမ်ကျမတို့ကလည်းကျမဘဝကြီးတစ်ခုရှင်ဖျက်ဆီးပြခဲ့ ကျမနဲ့ပတ်သက်တဲ့လူတွေအားလုံးကိုလေစိတ်ဆင်းရဲကိုဆင်းရဲဒုက္ခမျိုးစုံရအောင်ရှင်လုပ်ခဲ့ရှင်ကိုရှင်တိတ်လွန်နေပြီလို့မထင်ဘူးလားကိုမမအောင်ကိုတခုပြောမယ်ညီမကိုနဲ့ပတ်သက်ပြီးညီမတိထားတာထင်ထားတဲ့အားလုံးအမှားတွေပဲ
ညီမကကို့ဘုံမှာထင်လွဲခဲ့တာပါကိုညီမဘုံမှာအဆိုးပါတစ်ခုမှမလုပ်ခဲ့ဘူးအဲ့ဒီကိစ္စအားလုံးနဲ့ကိုဖြည့်ရှင်းလို့ရတယ်ကိုညီမနဲ့လက်ထပ်ဖို့ပြန်လာခဲ့တယ်အဲ့ဒီချိန်မှာပင်ချောင်းရေးကြချိန်နဲ့ကြုံလို့ကိုတညာအိတ်ခဲ့ရတယ ไอ้ตะเนี่ยกูรู้ไอ้บัวดิอารมณ์เปลี่ยนแล้วตัวดอกอ่ะเว้ยแต่เนม่าเผ่ๆอู้อ่องคันเคสมาแล้วดิโลเว้ยญี่ปุ่นนี่เล็ดแท้อ่ะหลุดออกจู้ซ้าปีนี่ตรงมาเว้ยไม่เหมียวเลยไม่ตีเลยอ่ะเอ้ยซังอยู่ยังวะเอ้ยเอ้ยกูบ่หลอกตองอยู่จ้องมาผิดไหลอ่ะเนี่ยมาอะไรไม่ตีกูมะล่ะป่าตับเอาก็มาตับกูจับมันได้ตัดอ้าวก็จับมันได้ตัดอ่ะอภิเษกแล้วเนี่ยตัดตาหมดผู้สื่อเหมือนอภิเษกเดียวก็กินอยู่เลยพี่ต่อไปนี่ยอมเล่นจะได้เราก้าวมีชินเนี่ยเคยๆอ่ะบาริเมียบอกให้จ๋าหนูแหละตู้อภิเษกหล่อหลบไปเลยสิรายตู้เปลี่ยนพี่แล้วป้องผ่านน่ะพี่เนาะนายคิงคิงนี่ตะมีนี่มีตาสุบัวดูดองเลยเนาะอะกูก็ไม่ป้องผ่านไหนเนี่ยพี่งาปูพี่แล้วมงดีต่อเรามาปูพี่แล้วนาจี้ต่อเรามาพี่ดอนั้นเกณฑ์นี่เคสอ่ะตู้เคสมาแล้วงวยหญิงงวยตองเนี่ยแท้มากูไม่ป่าวกูลงว่าไม่ตีแกอ่ะโจหมองเนี่ยกูเหงอยู่เนี่ยเอาป้องพี่แล้ววนหนอกแกล่ะจาเนี่ยกูตะอะถึงเลยขันแกได้มึงโจหมองเนี่ยกูเหงอยู่มีรู้ยาได้ရှင်ပြောจินน่ะดิกုံนี่ล่ะหึกูပြောจินน่ะอายะရှိတယ်กูရှင်เนี่ยอပြည့်ပဲဒီตะญาลงถ่ายပြောရင်တော့มาကိုတော့မဟုတ်ဘူးကြမှာဟာတော်ပါတော့ရှင်ဒီမှာကိုမမအောင်ကျမဒီဟိုလာတာလေရှင်ရဲ့အလိမ်ညာစကားတွေနားထောင်ဖို့အောင်ကကျမတခုတော့ပြီလာတဲ့ဒုတိယကိစ္စစလိုက်ကြရအောင်ကားပါသဘောလေကျမတို့နှစ်ယောက်ချာမှာဒီနီးရလွယ်ပြီတခြားဖြည့်ရှင်းစရာနီလန်းမရှိတော့ဘူးလို့ဆိုလိုတာပဲဒီမှာခင်ကြီးအဓိပ္ပာယ်မရှိဘူးမလို့ချင်စားမှလည်းကွာအဓိပ္ပာယ်မရှိခါလားရှင်းအတွက်အဓိပ္ပာယ်မရှိပြီမဲ့ကျမအတွက်တော့အဓိပ္ပာယ်သိရှိတယ်ကိုမမဦးရဲ့ကြီးကြီးလုံးမနေစားမနဲ့ကွာမင်းတနေ့ပြန်သိမ့်လိုက်စားမရှင်ကြောက်လို့လားဟမ်ခုရှင်ကြောက်တတ်တာပဲရှင်သိထားမှာရှင်ရောက်သေးခဲ့ရတယ်လူတွေအများကြီးပဲအခုပဲအကြီးသေးပြီကျမဘဝဟမ်
จม้าบัวบาทุ่งโลเลยจม้าลีลูดาอัตชินนี่บิเมบัวยะตีแกล่ะจ้าล่ะเอ้ออารมณ์ชินจังอกุรเสร็จเลยมาจောက်ปาในกงมองนี่ดีตะคาတော့ตีมิ้นเนี่ยရဲရဲရင်ရှင်ရင်ဆိုင်လိုက်စမ်းပါရင်ဆိုင်လိုက်စမ်းပါကို့တေးရမှာကြောက်နေတယ်လို့မင်းထင်ထားရင်မင်းမှားသွားမှာပေါ့ဒီမခင်ကြီးကို့ကမင်းမတက်လည်းမကြခင်မှာတေးတော့မှာကို့ကမင်းအတွက်စိုးရင်လို့ပြောနေတာကို့တေးသွားပြီးနောက်ပိုင်းမင်းရင်ဆိုင်မဲ့ပြဿနာကြီးအတွက်ကို့ကပြောနေတာတော်ပါတော့ကိုမမကြီးတော်ပါတော့ဟန်ဆောင်ပန်ဆောင်ရှင်ကျမကိုပူပြမနေပါနဲ့ရှင်သိထားဘူးဟာကျမလည်းဒီလောကကြီးထဲမှာကြာကြာမနေချင်တော့နေနေတဲ့ဘဝကြီးနဲ့ဒီလောကကြီးထဲမှာကျမနေနေတာဘာအထိပဲမှကိုမရှိတာကောင်းပြီလေကိုရဲ့သွေးနဲ့ပိစားမှကိုကြွေးတွေကြည်မယ်ဆိုရင်လေကိုဘကပိစဘူအစင်းနဲ့မှာပဲမင်းရဲ့စိတ်တော့ကိုအတိဆုံးပါမင်းကပြော့ရင်လည်းအစွမ်းကုန်ပြော့တယ်မာရင်လည်းတန်တုံးတန်ခဲတယ်လို့အရင်မာကြောတယ်တခုပဲကိုမတည်ခင်မှာကုသမီလေးကိုမြင်မသွားလိုက်ရတာရဲ့မင်းကိုပေါ်မှာအထင်လွဲနေတာရဲ့အဲ့ဒါတော့ကိုဝမ်းအနေဆုံးပဲသာပါတော့လीတမန်တော်ဘဝသာရှိခဲ့မယ်ဆိုရင်တော့အဲ့ဒီကနေပဲဖြည့်ရှင်းဖို့ကိုစောင့်နေပါပဲကိုဘကတော့ဆင်းနေပဲပြစ်လိုက်ပါညီမညီမပြစ်လိုက်မယ်တနတ်ကြည်စံကုခန္ဓာကိုယ်တည်းကိုဖောက်ထွက်လာတဲ့အထိကိုစောင့်နေပါတယ်ပြစ်လိုက်ပါညီမတက်လို့သေးရမှာဘူးကိုကိုယူပါလေညီမလက်နဲ့တတ်တာအခုကြည်နဲ့ကြည်ခံပါမယ်ပြစ်လိုက်ပါပြစ်လိုက်စမ်းပါဘယ်လိုလဲညီမကို့မတက်နိုင်ဘူးမလားကို့မပြည့်ဘူးမလားဟင်တကယ်တမ်းကြတော့မင်းကို့ပြည့်မတက်ရပါဘူးဟုတ်တယ်မလားဟမ်ရစလိုက်တာလောက်ရလိုက်တာလောက်မရဲ့ကူညာတက်လာပြီထင်တယ်။ तू ကရော
妈妈，我的妈是你啊，不然你要提到我呢。我的呀，是吧？我妈妈，那对来的，看见你那么对，谢谢我都来了。哦，你又都把给啥来要来嘞？我妈妈。哦，现在来目标猫那边明天吃嘛嘞？先我来一帮子，我们要看看你啊，谁讲你穿皮多啊，皮来没？嗯？哎，姑妈妈，啊，对的，姑妈妈，姑妈妈，啊，姑妈妈，啊，不录皮打嘞，啊，就靠我呗，姑妈妈，姑妈妈。靠路来没啊路？对的，姑妈妈，那边嘛没得地老远呐。大家也好浪，大家嘛背那样，听得把牌面弄你家路。没得事，老宝，姑妈妈我靠路没啊路，对的。把你骗路嘞？那来表房，我见你出来的。没得有，怎么来？姑妈要的，要的来，姑路对呀了呗。姑妈来一点路，阿弟一看，你来了。阿姐妈，伊唔好乎，这边嘛是等来得嘞，阿弟等来呢，妈妈我别再多查呗你嘛，别多话，别再多查吧嘞，阿弟一半心没骗嘞，阿弟等来呢别再别，可别多查呗骗没，嗯，这妈都等来呢别来的。Cuma tak lain dah tuti tu hari ni. Aku tu cuma cina deh. Tu net tak dah ni, biko tu leja barang. Cuma ni, cakap leh macam, naun dah leh macam. Aku tu, jujur deh ya mesui le. Cuma aje yang mau jujur deh macam. Kini esting dah ku, cuma tiwa le.他为么看你？你老路咋没有转？看你大姑背呀了，但奈路这么没听木，怕别路没看到呀了嘞。好的，该说的，我他们别来打么好包，莫就别路烂米多，可路我出来打把说的，别人以为我啥？我他妈来米拿么好了，看你呀嘞。我他妈没用说的没，这把我他妈听的。怎么没伢子呢？怎么不玩我？啊，真真打开了路的哥，怎么来的呢？别打开伢子，怎么让哥哥哥哭哟嘞？怎么阿彪我杀回个人呢？哭成的，怎么我死心呀？哭心呀？你没有手呢？都卡皮黑的路条过，这马人呢变瘦马棍压给他，这马像我见到的，苦钱马哩，这马也不话嘛，怕闹亏嘛没事多少回，记住点呢，阿拉里达西个，这马闹三点呢阿马哩。我阿老皮干，哦，你包面做的呀，啥个的？吃的，阿毛的，大油菜，皮肉，那几是啥的？我阿老手打的。把我们不得开的独立嘞，底下我们不是家老鼠吗？啥子伢养的吗？那哈，新的大坑坑鸡，
ာသိမ့်ခံမယ်သိချင်းတရားရဲ့တရားဖက်ပါဘာလို့ရှိလဲဆိုတော့ကျမဟာရှင်တို့လည်းရှင်ကြိုသိရတော့မှာမင်းရမင်းတော်လည်းမစင်းလာသေးဘူးလားဖျားကမှဖျားရှိခွင့်နဲ့ဆူတောင်းနေပါလေဆရာကြီးအဝင်းလည်းတော်တော်စိတ်ပူနေရှာမှာသူလည်းသူတက်နိုင်တာလေးလုပ်ပေးနေတာပေါ့ပြောမှန်းသာပြောရတာပါဗျာကျွန်တော်လည်းစိတ်ထဲမှာတော်တော်လေးကိုစိတ်ပူနေတယ်တကြကြီးမကြပါစေနဲ့လို့ဆုတောင်းရမှာပဲဆုသာတောင်းရပါတယ်သူကိုယ်တိုင်ကဝန်ခံချက်ပေးထားတာဆိုတော့ကျွန်တော်တို့ကတော့အယူခံဝင်ရမှာပဲဗျလိုအပ်ရင်နိုင်ငံတော်သမ္မတကြီးထံကိုပါအတနာခံစာတင်ရမှာဆရာကြီးနဲ့ဘုံပြောလေမြညာဟုတ်တရားရုံးသွားရင်လေကျမလည်းလိုက်ပြရစီနော်ဟုတ်မိန်းချားတဲ့အချိန်ကြာလို့ရှိရင်လေမမကြီးအတွက်ကိုကျမတတ်တလောက်မတတ်လောက်ကာတာလေးရှုပ်ပေးခြင်းလို့ပါအေးပါလေနင်တို့ကညီမလိုနေလာခဲ့ကြတာအကြာကြီးကိုတာယောင်းနေရှိကြမှာပေါ့เออๆไล่แค่บ่ไล่แค่ไล่แค่จี้สุติมาเลยเสียยสร้างနေจ๋าล่ะမြမလေးတွေရေတရာလောက်တာနည်းနည်းကြာပါရဲ့။နောက်မကြသေးပါဘူး။ကိုရောက်ရင်တော့ပါမယ်။ကဲဆိုလဲသွားကြမယ်လीနော်။ဟမ်။ဒေါ်လာရေ။ဒါပါရှိ။ကမုံကြီးကိုတီချာမာတာဘသူ့ကိုမှတကားမဖွင့်ပြနဲ့လို့ဟုတ်ပြီလား။ဟုတ်ကဲ့ပါ။ကဲလာ킹킹신내ဖြစ်ပြီလားရုံထောက်မယ်신내มาပဲ킹킹စိတ်တက်ဘလောက်ကြောက်ခိုင်နေလဲပြောပြော킹ကြီးอ่ะမိမသားတူပါဘလို့မိမချာချာစိတ်ကိုခံရထားနော်အယူခံဆိုတာကိုယ့်ရဲ့အခွင့်အရေးလေးပါຢာနေလာတဲ့လူဟောအကားကမာနရီအမှုတရားတွေတော့လွန်လွန်နဲ့လက်ပြမိုက်ပါနေမှာဟုတ်ခင်ကြီးဟုတ်ကျမတို့ဆူတောင်းပေးနေမယ်နော်ဟုတ်တရားကိုလက်ဆောက်ပါလေခင်ကြီးရေဟိုကျမဖျားစာယူပြီးတော့ဆူတောင်းပေးနေမယ်နော်ကျမသွားပြီနော်ခင်ဗျာခင်ကြီးခင်ကြီးသွားမယ်ခင်ကြီး
妈妈咧，妈妈。ยาเลสิมก็ไม่ผิดบาดเนี่ยงาหลวยยายาเยหวนเยสั่นซ้ํามาแห่มะมูเนี่ยมาลีเอ๋หมู่တွင်တရလူအကျိုးတော်ဆောင်ဝိလုံတော်အမင်းရှောက်လဲခြင်းများတေခန်အကျိုးတော်ဆောင်ဝိလုံတော်အမင်းရှောက်လဲခြင်းများနှစ်ဖက်စလုံးမှာတင်ပြလာသောတက်တည်များဤထွက်ဆိုခြင်းများလက်ဘွေပါရကူလက်နက်ပါရကူအစရှိသောအသိပညာရှင်အတတ်ပညာရှင်တို့ဤထွက်ဆိုခြင်းများကိုကြားနာခဲ့ရပေသည်ယခုအမှုမှာတိမ်မွေးနဲ့နဲလွန်းလှသောအမှုတစ်ခုဖြစ်သည်နှင့်အမျှအသက်ခံရသူလူသက်မှုကျူးလွန်သူယူဆရသူတို့ဤအနေထားရကွာဟခြားနာမှုများစွာရှိကြောင်းတွေ့မြင်ခဲ့ရသည်တက်တည်များဤထွက်ဆိုချက်များအရ၎င်းတို့နှစ်ဦးဤကာလရှည်လျားစွာကအကြောင်းချင်းရာများသည်ခံပြင်းပွဲနာကြီးပွဲဒေါသဖြစ်ပွဲတို့ဖြင့်ပြည့်လျင်းနေကြောင်းတွေ့ရှိခဲ့ရသည်တရားလိုအကျိုးတော်ဆောင်ပညာရှိဝိလုံတော်ရမင်းတင်ပြလာသောတက်တည်တို့ဤထွက်ဆိုချက်များအရငွေညှစ်ခံရခြင်းချင်းချောက်ခံရခြင်းအနိုင်ကျင့်ခံရခြင်းစသည်တို့သည်လူတူတယောက်ဤအစ္စတတရဏ၌နာကြီးခံပြင်းမှုကိုမွေးမြူပေးနိုင်ကြောင်းသုံးသပ်တွေ့ရှိရသည်ထို့ကြောင့်ယင်းနသာခင်ခင်ကြီးအနေဖြင့်မိမိအပေါ်ယင်းတို့ပြုမှုခဲ့သူကိုပြန်လည်လက်စားချေမိဆိုလျင်လက်စားချေနိုင်သည်ဟုယူဆနိုင်ပါသည်လက်ဘွေပါရမူတို့သည်တေဆုံးသူမောင်မောင်ဦးဤအနည်းတွင်တွေ့ရှိရသောတနတ်ပေါ်မှလက်ဘွေရာများသည်ရေနသာခင်ခင်ကြီးဤလက်ဘွေရာများဖြစ်ကြောင်းတက်သေးထွက်ဆိုခဲ့ကြပေသည်လက်နဲ့ပါရဂူတို့ကလည်းအခင်းဖြစ်စဉ်ကတွေ့ရှိရသောတနတ်မှကြည်စံသည်တေဆုံးသူဤကိုတွင်မှထောက်ယူရရှိခဲ့သောကြည်စံနှင့်တူညီမှုရှိကြောင်းထိုစဉ်ကအသုံးပြုသောလက်နဲ့မှလည်းယင်းလက်နဲ့ပင်ဖြစ်ကြောင်းအမှုစစ်ဆေးသည့်ရဲအရာရှိနှင့်တက်တည်အမှတ်၁ဒေါခင်တန်းနွယ်တို့ကထွက်ဆိုခဲ့ကြပေသည်ထို့ကြောင့်ရင်းနသာခင်ခင်ကြီးသည်ပေဆုံးသူအားတနတ်ဖြင့်ပြစ်တက်ခဲ့ကြောင်းယူဆမည်ဟုဆိုကယူဆတတ်ပေသည်၎င်းပြင်တေခံဟုစွတ်စွဲခံရသောရင်းနသာခင်ခင်ကြီးကိုယ်တိုင်ကပေဆုံးသူမောင်မောင်ဦးအားတနတ်ဖြင့်ပြစ်တက်ခဲ့သည်ဆိုသောဆွဆွဲချက်အပေါ်ငင်းပယ်မှုတစုံတရာမရှိခဲ့ပြီအထက်ပါအကြောင်းချင်းရာတို့စမ်းစစ်ထောက်ထားလျက်အခင်းဖြစ်စဉ်ကပါဝင်ခဲ့သောလက်နှင့်ပစ္စည်းတို့ကလူသက်တရခံမှာညီသူမီဝါဖြစ်သည်ဟုဖော်ပြသလိုရှိနေကြောင်းအကယ်၍တရခံအနေဖြင့်သေဆုံးသူဟာလက်စားချေလိုခြင်းသဘောလက်တုံပြန်လို့ခြင်းသဘောတို့ဖြင့်တတ်မြီဆိုလျင်တတ်ထိုက်သောအကြောင်းချက်များကိုတွေ့မြင်ခဲ့ရပေသည်တို့ရာတွင်အမှုသွားအမှုလာတတ်သိအသီးသီးတို့ဤထ
ထွက်ဆိုချက်အခင်းဖြစ်စဉ်ကအခြေအနေရရတို့ကိုတဖန်စမ်းစစ်သုံးသပ်ကြည့်ရတွင်အောက်ပါအချက်လက်များကိုစဉ်းစားဖို့ရာအဖြစ်တွေ့ရှိလာပြီသည်တရခံဟုယူဆရသူရေနသာခင်ခင်ကြီးသည်တေဆုံးသူအပေါ်ကောက်ကျစ်စင်းလဲသောမနသည်ဖြင့်ကြိုတင်ကြံစီလှုပ်ဆောင်ရန်အာထုတ်ကြိုးပမ်းမှုတစုံတရာကိုတေရလူသည်၎င်းတေရလူပြတက်သေးတို့သည်၎င်းထုတ်ဖော်တင်ပြရည်ညွှန်းခြင်းများမတွေ့ရှိခဲ့ရပေ၎င်းပြင်ရေနသာခင်ခင်ကြီးကအာဂါတအညိုးတို့ဖြင့်လက်တုံပြန်လက်စားခြေသည်ဆိုပါလျင်တနက်ဖြင့်အချက်ပေါင်းများစွာပြက်ကလက်စားချေနိုင်ပါလျက်တစ်ချက်ထီးသာပြစ်တတ်ခဲ့သည်ဟုတွေ့ခဲ့ရခြင်းသည်စင်ကျင်သုံးသက်ဖွယ်ရာဖြစ်နေပေသည်ပြီးလင်တေဆုံးသူ၏ပင်ကိုအခြေအနေမှာအဆုတ်ယောဂဝေဒနာဖြင့်အသက်အန္တရာယ်ထိခိုက်လောက်ဖွယ်အနေထားတွင်ရှိနေကြောင်းတနက်ပြစ်ခံရ၍အသက်မတည်ခဲ့သည့်တိုင်ယောဂဝေဒနာဖြင့်ကြာရှည်စွာအသက်ရှင်နိုင်တော့ပွဲမရှိကြောင်းဆရာဝန်ဤစေးစစ်ချက်မှတ်တမ်း၌ဖော်ပြပါရှိခဲ့ပေသည်အရေးအကြီးဆုံးနှင့်အဓိကအကျဆုံးအချက်ကိုဆိုရပါမည်အမှုတစ်ခုအထူးသဖြင့်လူသက်မှုတွင်မျက်မြင်သက်သည်သည်အထူးတလေအရေးကြီးပေသည်မျက်မြင်သက်သည်သည်အမှုတစ်ခုအတွက်လေးနဲ့စီခြင်းပော့ရော့စီခြင်းစသည်တို့ဖြစ်ပေါ်စေနိုင်ပါသည်ယခုမှုတွင်ရေနသာခင်ခင်ကြီးကိုယ်တိုင်ကမိမိကိုယ်တိုင်လူသက်ပါသည်တရလူကလည်းလူသက်သမားမှာရေနသာခင်ခင်ကြီးဖြစ်ပါသည်လူသက်ရာတွင်အသုံးပြုသောဝတ္ထုပစ္စည်းများကိုကျွန်ုပ်ဤမျက်မှောက်၌တင်ပြနိုင်သည့်မိဂါမတ္တဖြင့်ကျွန်ုပ်တို့က၎င်းအားလူသက်သမားဟုတထစ်ကြမှတ်ယူနိုင်မည်ဟုမဆိုနိုင်ပေ။အဓိကကြသောပဒါနကြသောမျက်မြင်သက်သည်ကိုတရေလူသည်၎င်းတရေလူအကျိုးတော်ဆောင်ဝတ်လုံတော်ရမင်းသည်၎င်းတင်ပြနိုင်ခြင်းမရှိခဲ့ပေ။တင်ပြလာသောတက်တီများဤထွက်ဆိုချက်များတွင်လည်းရေနသာခင်ခင်ကြီးတပ်ပါသည်ဟုကိုတိုင်မြင်တွေ့ခဲ့သူတဦးတယောက်မြမရှိသည်ကိုတွေ့ရှိရပါသည်ထို့ကြောင့်ယခုရုံးတော်၌ရောက်ရှိကအစစ်ဆေးခံနေရသောရေနသာခင်ခင်ကြီးအားလူသက်မှုဤတဲခန့်အစစ်ဖြစ်သည်ဟုကြောင်းကြိုးခိုင်လုံစွာယူဆနိုင်ရန်ကျွန်ုပ်၌တန်တရားများစွာရှိနေပြီ။ယင်းတန်တရားဤအကျိုးကျေးဇူးကိုရေနသာခင်ခင်ကြီးခံစားနိုင်ခွင့်ရှိသည်။ခံစားတတ်သည်ဟုယုံတော်မှယူဆသည်။ထို့ကြောင့်ကျွန်ုပ်ဤမျက်မှောက်၌လူသက်တရားခံအဖြစ်စွဲချက်တင်ခြင်းခံနေရသောရေနသာခင်ခင်ကြီးအားအမှုမှတရားသေးလွတ်ရန်ကျွန်ုပ်စီရင်ချက်ချမှတ်လိုက်သည်ဟုတ်တို့ကျမတက်လိုက်တာလေကျမမအပြစ်ရှိတာပေါ့ကျမတို့တက်လိုက်တာလေကျမအပြစ်ပေးပါညီမလေးတော်ပြီလေဘာမှမပြောနဲ့ရောလေအပြစ်မရှိလို့အခုဂွင်းလုံးကျွတ်လွတ်လိုက်ပြီတော်ပြီမပြောနဲ့တော့ခင်ကြီးတန်းလိုက်တာလေခင်မအပြစ်ရှိတယ်ကျမကိုအပြစ်ပေးပါကျမသူ့ကိုတတ်လိုက်တာပါကျမကိုအပြစ်ပေးကြပါရှင်ခင်စိတ်ကိုထိုင်မှာပေါ့စီရင်ချက်ကချပြီးသွားပြီလေခင်ကြီးဂွင်းလုံးကျွတ်လွတ်သွားပြီလေစိတ်ကိုထိုင်မှာညီမလေးရဲ့ခင်ကြီးသူ့ကိုတတ်လိုက်တာလေခင်ကြီးတတ်လိုက်တာလေဟုတ်ဘူးစိတ်ကိုအေးနေနေပါဘာမှမပြီးသွားဘူးအပြစ်တန်ခံရမယ့်လူတွေကခံပြီးသွားပြီကလေးတကယ်အပြစ်မရှိလို့လွတ်လာပြီ။ညီမလေးလွတ်ပြီ။တပည့်ညီမလေးခင်းသက်လိုက်တာ။မဟုတ်ပါဘူးညီမလေး။ညီမလေးလုံးဝ
ลุลาตาวิไอ้ลูกก็ลุเปียวไล่ดอญาติมาลีมาเอาแถววันซาจากิซ่าเลยสิดีเลยญาติมาลีกีญาติมาลีกูยูโรมาดีอ่ะไปรู้สิตั้วเสียตุกสิดีเลยทาวน์ไหนอ่ะอวุซ่าดิอาลุงสุบิขึ้นไล่ดอหุบล่ะเนาะญาติมาลีว้าญาติมาลีว้าโอ้มาละบายยาลาบายมาดิพี่ๆเอ้ยพี่ๆพี่ๆเฮ้ยยีรู้อ่ะเบยเอาเนี่ยแหละอันนี้คือโมซ่าแลเนี่ยเอาอย่างเนี่ยไม่ห่มป่าวอโกเลยมะมะเลียอ่ะป้อตั้วจินเลยสุโลจิมาไล่ปูไปเนี่ยโหบาผิดหลุแล้วยังมะเมคินุย่องหนีจาบีล่ะไม่ย่องได้ป่าวอู้อคูอ่ะอุริโดว่าอสิสินเปียงตัวล่ะอะยีเนี่ยมะมะโดว่าโกเอกะเนี่ยเอ็งก็เปลี่ยนให้ไล่จ้ะโกโดว่าอันนี้คินุขอพี่รอดีเซ็งอยู่ตั้วจ้ะมาอะยีอ่ะโกเลเล่นเวเนี่ยสุโลน้าไล่ป่าวเนาะไอ้มานานานี่ๆไล่เมียๆอี้โอเตชากิยูใส่เนาะใส่ฉะวะเสียอ่ะสุก้าวน่ะบ่จนเราแลไอ้เปลี่ยนพี่ยอเมมิคินด้วยโหทมิ้นนี่สเปเชียลฉะท้าไล่เมียลิเมมิคินอ่ะท่องทมิ้นนี่เวซ้าเนี่ยอ่ะสรเอาซ้าต้องเป็ดนี่มาเตจาเอพี่ยอเลยเมมิคินโหอหมู่อ่ะนี่ควนล้นจุลุดแต่อธิมันนี่เนี่ยโหป่วยลิตะคู่เราดอลุกออกลิป่วยบาเดี๋ยวขณะท้าบ่าวตมิเยตมิ้นอีเนี่ยด้วยลุชินเนี่ยป่วยอ่ะลุกออกมาสรสู้ပြီးတော့တပေါင်းနဲ့လုံးလိုက်ကြတာပေါ့เนาะကဲအဲ့ဆိုရီတို့တွားရင်တွားတော့လေကိုတို့လည်းအန်ဒီခင်ဝစားလေးပြီးထွက်လာရတယ်ကိုတို့လည်းတွားတော့မှာဟုတ်ကဲ့ပါဗျာမမလေးအဲ့ဆိုကျွန်တော်တွားလို့ရပြီတော်ပြီနော်ကျွန်တော်တွားပြီနော်တွားတယ်ဒီဟုတ်ပါတော့တော်သေးတာပါမောင်မျိုးကြီးမေတော်လေးရလေဒုဝတ်မေရဆိုပြီးတော့ခင်ကြီးရဲ့အဝစားလေးကိုထည့်ယူထားခဲ့လို့တော့ကြောင့်မဟုတ်ရင်ခင်ကြီးอ่ะထောင်ထဲอ่ะအဝအစားနဲ့ပဲလေစိတ်ကိုသွားနေရမှာအန်ဒီဝင်းอ่ะအကြမ်းမြင်ရနေတယ်သူရယ်နေပါဦးအိုခင်ကြီးလည်းလေခေါ်လို့သာလိုက်လာရတယ်ဘယ်သွားလို့သွားနေမှန်းလည်းမသိဘူးဟိုဘယ်သွားနေကြရလဲဖျားလားဖုန်ကြီးကြောင်လားမဟုတ်ဘူးညီမလေးရဲ့မင်္ဂလာတုံလေးစိတ်ကိုသွားနေကြတာမင်္ဂလာတုံလေးစိတ်ဟုတ်လားမဝဲလေးစိတ်ကိုဘာသွားလုပ်လို့လဲမဝဲဘာလဲခီးထွက်ကြမလို့လားဟာအဲ့ဆိုတော့မဖြစ်သေးဘူးနော်တော့ဆိုတော့ခင်ကြီးဘေးဦးမှာခီးမသွားကျင်သေးဘူးမဟုတ်ဘူးညီမလေးရဲ့အထူးဧည့်သည်တရားကိုသွားကြည့်မလို့အထူးဧည့်သည်ဖေကအထူးဧည့်သည်လေကိုကိုရဲ့ကိုကကိုသွားကြည့်ကြတော့မို့ခင်ကြီးကဘာလဲလုံးဝမှာလေကဲပါဝမ်းသာသွားအောင်လို့တခါတည်းပဲပြောလိုက်တော့မယ်အခုသွားကြုံမှာနိုင်ငံညာပြန်လာတဲ့ခင်ခင်ကြီးရဲ့သမီးအရင်ကိုသွားကြုံမှာဗျာကုညုကုညုဘာပြောလိုက်တာခင်ကြီးရဲ့သမီးအရင်ဟုတ်လားညီမလေးတန်တရားဖြစ်နေတဲ့အရင်နဲ့တူတယ်ဆိုတဲ့မိန်းကလေးလीကိုမျိုးရဲ့တငယ်ချင်းအဲ့မိန်းကလေးကညီမလေးရဲ့သမီးအရင်ဖြစ်နေတယ်ညီမလေးရဲ့သူ့နာမည်ကအဲလစ်ခေါ်နွယ်နွယ်ထွန်းနဲ့မဝင်ရဲ့တေချာလို့လားလို့ဟမ် तू ကခင်ကြီးသမီးမဘသူကပြောလဲပြောပါဦးတိတ်ကိုတေချာတာပေါ့ညီမလေးရဲ့နွယ်နွယ်ထွန်းကိုနိုင်ရလဲအဲ့ကိစ္စတွေအားလုံးသိတယ်နွယ်နွယ်ထွန်းခင်ကြီးသမီးနာမည်ကနွယ်နွယ်ထွန်းနဲ့လားကိုကိုအဲ့ဒါအကြောင်းနာမည်ပါအဲ့နာမည်ကတော့ Alice တဲ့သူကနိုင်ငံခြားမှာနေတာလားဟုတ်သူကဟိုပညာတော်သင်သွားနေတာသက်ဆရာဝင်လေနိုင်ငံခြားမှာနောက်ထပ်ဘွဲတစ်ခုသွားယူတာမဝင်ရဲ့ဟုတ်ရောဟုတ်ရဲ့လားဟင်ခင်ကြီးတော့မယုံနိုင်ဘူးတကယ်ရောတေချာလို့လားလို့ဟုတ်တယ်ညီမလေးရဲ့ညီမလေးရဲ့သမီးအရင်ညီမလေးရဲ့သမီးစစ်စစ်သူ့ရဲ့မွေးစားမိဘတွေကလည်းဝန်ခံပြီးသွားပြီသူ့ရဲ့မွေးစားမိဘတွေကအင်္ဂလိပ်ခေတ်ကအရာရှိတွေလေဂျပန်နေဝင်လာလို့စစ်ပြင်းရင်းနဲ့ဇလင်းဘက်မှာပွဲစားရေးဥမ္မာကလေးတွေနဲ့တွေ့ကြတယ်
အဲ့မှာပွဲစားရေးလင်မယားကခလေးကိုမွေးစားမဲ့သူရှိလို့ရှိရင်ပြေးမယ်ဆိုရတယ်။အရာရှိတို့လင်မယားမှလည်းခလေးမရှိတော့မွေးစားမယ်ဆိုပြီးတော့ယူတော့တာလဲဗျာ။